ဒီမကနေပြီးတော့ယောဂဝေကိုလေ့လာစောင့်ကြည့်နေတဲ့ညီမချင်းမြန်မာအနေနဲ့ဒီနေ့မဲပေးကြတဲ့အခြေအနေကိုဘယ်လိုမြင်ရပါလဲရှင်အဲကယောဂကာလမှာမေဆန္ဒရှင်တွေလုံခြုံလွတ်လပ်စွာမဲပေးနိုင်မှုများရှိပါလားရှင် โอเคเมซนาโหลကျွန်တော်တို့ဒီမဲယုံတီယုံနဲ့တီယုံတော့မတူဘူးပေါ့เนาะတချို့ယုံဒီမှာတော့တိတိကျကျပြင်ဆင်ထားတာရှိတယ်။မနေ့ပိုင်းမှာအစိုးရကလာပြီးတော့တန်းစီနေတဲ့သူတွေရှိတယ်။အဲ့တော့သူတို့စပြီးတော့တန်းစီကလေးကဒီမဲယုံမှာတာဝန်ရှိတဲ့သူတွေကဒီ mask တို့ let's say ရေတို့ဘာတို့အကုန်လုံးလိုက်ပြီးတော့ပေးတယ်။ပေးပြီးတော့သူတို့တိတိကျကျနေရာတွေကိုအကွက်ချပြီးတော့လုတ်ဆောင်ထားတာရှိတယ်။ဒါကတော့တချို့နေရာတွေမှာ တချို့နေရာကြာလို့ရှိရင်တော့လူတွေကမဲယုံကိုပွင့်ပြီးတော့အပြင်မှာစုနေကြတာပေါ့နော်စုနေတဲ့အခါမျိုးမှာခုနဆိုရှယ် distance ဆိုတဲ့ဟာကိုပဲသတိမထားမိရလားမဲပေးခြင်းနဲ့ဆန္ဒများအရန်ကြီးသွားလာမသိဘူးတချို့ကတော့ခုနဒီကျန်းမာရေးဌာနဝန်ကြီးဌာနထုတ်ပြန်ထားတဲ့တချို့သောစည်းကမ်းတွေကိုမလိုက်နာတာရှိတယ် อีกวันละทีเนี่ยมาอเนเนี่ยปะเนาะดียูกาเวซันยาสร้างจริงเนี่ยตัวတွေကဒီအဖွဲ့ကနေပြီးတော့ဘယ်လိုမျိုးများပြန်ပြီးတော့သတင်းတွေတင်ပြတာမျိုးများရှိလဲရှင်ထူးခြားချက်ဘာတွေရှိရလို့များပြောကြတာမျိုးများရှိလဲရှင်ဟိုတိုင်းရင်းသားကိုယ်စားလှယ်မဲရွေးတဲ့အခါမှာတချို့ကဒီဟာနဲ့ပတ်သက်ပြီးတော့ဟိုမဲစာရွက်မပါလာဘူးဆိုတဲ့အချက်တွေကျွန်တော်တွေ့ရတယ်နောက်တချို့ကတော့သူတို့ဟိုမဲပေးဖို့အတွက်เนาะသူတို့က
ေချာပြန်မေးရတယ်တချို့ကတော့မသိဘူးဆိုပြီးတော့ဟိုစားပေးလို့မရဆိုမောင်းထုတ်တဲ့ဟိုမောင်းထုတ်တာတော့မဟုတ်ဘူးเนาะပေးလို့မရဘူးဆိုပြီးတော့ပြောလိုက်တဲ့မဲယုံနေလဲတချို့ရှိတယ်တချို့ကတော့တေချာပြန်ပြီးတော့မေးတဲ့ခါမှာအခုနောက်ပိုင်းမှာဘာထွက်လာလဲဆိုတော့မှတ်ပုံတင်မှာသူသက်ဆိုင်ရာကရင်ဆိုလဲကရင်ကျွန်တော်ရခိုင်ဆိုလဲရခိုင်အဲ့ဒါပါလို့ရှင်တော့ပေးလို့ရတယ်ဆိုတော့ဖြည့်ရှင်းမှုတော့ကျွန်တော်ရှိလာတယ်အဲ့ဒီတစ်ခုကဒါကျွန်တော်ရန်ကုန်တိုင်းမှာတွေ့ရတာပေါ့เนาะနောက်တစ်ခုကတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီတချို့ဒီနယ်တွေမှာကျွန်တော်တို့တွေ့ရတာကဟိုမဲပေးရမယ်ဆိုတာတည်တယ်ဒါပေမဲ့ဟိုမဲယုံအဲ့ဒီမဲဟိုသူတို့မဲယုံမှာတာဝန်ရှိတဲ့သူတွေကဂယူးဆိုင်တဲ့အပိုင်းကြတော့အမျိုးသားပြည်သူနောက်ပြီးလို့ရှိရင်ဒီနေ့တိုင်းဒေသကြီးကိုဂယူးဆိုင်မြေမဲ့တိုင်းရင်းသားကိုဂယူးမဆိုင်ဘူးဆိုတော့နောက်တချို့အတန်လေးထွက်ရတယ်ဒီရွေးကောက်ပွဲမှာဒီမဲပေးတဲ့သူတွေနင်းနိုင်တယ်ကျွတ်တင်မဲတွေများတယ်ဆိုပြီးသုံးသက်ချက်တွေလည်းရှိနေပါတယ်အခုဒီနေ့ရွေးကောက်ပွဲနေ့မှာရောမဲလာပေးတဲ့သူအခြေအနေရောဘယ်လိုမျိုးများတွေ့ရတာမျိုးရှိလဲရှင်ဟိုမဲထွက်ပေးတဲ့အရေးအတွက်ကိုတော်တော်ကျဉ်းနှံ့အားရတယ်ဗျအစိုးရကကျွန်တော်တို့တွေ့ရတာပေါ့နော်ဟိုမဲယုံစ6နိုင်မဖွင့်နေနေရတော်တော်များများရောက်နေကြတယ်အဲ့ရောက်နေတဲ့အချိန်မှာကျွန်တော်ဘာအောင်တွေ့ရလဲဆိုတော့ဟိုနည်းနည်းအသက်ကြီးရပါတော့ဟို50ကျော်အဲ့ဒီအရွယ်လေးတွေအဲ့ဒီအရွယ်เนาะအဖိုးဘွားတွေလူကြီးတွေသူတို့ကပူပူဝရိယပူကောင်းတာတွေ့ရတယ်အစိုးရလာပြီးရတချို့ဆိုလို့ရှင်ဘာပြောလဲဆိုတော့ငါကတဲ့အသက်60ကျော်ပြီးတဲ့ဒါနဲ့ပတ်သက်လို့ဟိုကြိုတင်မဲပေးလို့ရတယ်ပေါ့ဒါပေမဲ့ကြိုတင်မဲကိုမယုံလို့ဒါကြောင့်မလို့ကိုယ်တိုင်လာပြီးတော့မဲပေးတယ်ဆိုတော့သူကိုယ်တိုင်အစိုးရရောက်နေတာဟိုကျွန်တော်တို့ကစိုးရိမ်တာပေါ့နော်လူတွေကကိုဗစ်ကိုကြောက်လို့များမဲမပေးဘူးလားဒါမှမဟုတ်လို့ရှိရင်ချင်းချောက်တန်းနေတညံညံနဲ့ဟိုမှာဘာတွေ့တယ်ဒီမှာဘာတွေ့တယ်ဆိုပြီးတော့အဲ့ဒါကြောင့်မလားထွက်မပေးမလားဆိုပြီးတော့စိုးရိမ်တာရှိတယ်ဒါပေမဲ့လူတို့ကဘာလဲဆိုတော့ခုနကလူမဲပြားကိုသူတို့တတိရှိရှိနဲ့ပေးတယ်ပါဝင်မှုတဲကြွမှုတော်တော်များတွေ့ရပါတယ်နိုဝင်ဘာလ10ရက်ရွေးကောက်ပွဲနေ့မှာနိုင်ငံတော်ကမဲပေးကြတဲ့အခြေအနေတွေမဲရလက်တွေကို RFA ရဲ့ Facebook စာမျက်နှာကနေ2နာရီတစ်ကြိမ်ကြိုက်ရိုက်တင်ဆက်ပေးသွားမှာပါရွေးကောက်ပွဲဆိုင်ရာနောက်ဆုံးရသတင်းတွေကို RFA ရဲ့ Internet Website မှာလည်းအချိန်မရွေးဝင်ရောက်ကြည့်ရှုနိုင်ကြပါတယ်ရှင်